ကျမတို့မူကြပါစားရှင်ဒီဆင်မာလာ 28 နိုင်ငံတော်သမ္မတရုံးဝန်ထမ်းတအူးမှာကိုဗစ်-19ရောဂါပိုးတွေ့ရှိတာကြောင့်ဆက်ဆက်သူတွေအားလုံးကိုစစ်ဆေးပေးသွားမယ်လို့နေပြည်တော်ပြည်သူ့ကျန်းမာရေးဦးစီးဌာနဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာမြတ်ဝနာဆိုကပြောပါရယ်အမျက်သူရဲ့သတင်းပေးပို့မှုကိုကြည့်ရှုကြရအောင်ပါရှင်နိုင်ငံတော်သမ္မတရုံးဝန်ထမ်းတအူးမှာကိုဗစ်-19ရောဂါပိုးတွေ့ရှိတာကြောင့်ဆက်ဆက်သူတွေအားလုံးကိုစစ်ဆ
ဆိုပါတယ်အဲ့ဒါဆိုအားလုံးပေါ်ကျွန်တော်ထင်တယ်အင်အားအဲ့ဒီလူလူကောင်နဲ့ excess ဆိုရင်ကျွန်တော်အင်အား50အထက်မှာရှိမယ်ထင်ပါတယ်ဘုန်းဌာနတွေကတော့ပေါင်းစုံပေါ့လေဘုန်းဌာနတွေကတော့ဒီဌာနတွေပါတာပေါ့ဘုတွေ့တာအဲ့ဖြစ်စီရလဲအဲ့လိုပဲအဲ့ပထမကျွန်တော်တို့အဲ့သတင်းဆောင်မှာပါပဲတွေ့ပါလေအဲ့တွေ့ပြီးအဲ့ရက်နေဟိုအဆောင်နောက်တစ်ဆောင်ကူနောက်ဆောင်နေအဲ့မှာဝင်တန်းနေဖြစ်အဲ့ရက်တစ်ဆောင်နောက်ဆောင်ဝင်တန်းနေဖြစ်အဲ့လိုနဲ့ဝင်ဆက်ဖြစ်သွားတာပါအဆိုပါပိုးတွေးဖြစ်စဉ်ကြောင့်နိုင်ငံတော်သမ္မတရုံးတရုံလုံးမှာရှိတဲ့ဝန်ထမ်းတွေကိုကိုဗစ် -19 ရောဂါဘူးစစ်ဆေးပေးသွားမယ်လို့ဒေါက်တာမြတ်ဝန်သာဆိုကပြောပါတယ်။ DIY အတွင်းနေပြည်တော်မှာပြည်တွင်းကူးစက်မှုတွေရှိလာပြီးတက်မတော်သားနဲ့အတူနေမိသားစုတွေနေထိုင်ရာဇယတိတိဘက်ကတက်မတော်အိမ်ယာဘက်မှာလည်းကိုဗစ် -19 ရောဂါဘူးတွေ့ရှိမှုတွေရှိတယ်လို့ဆိုပါတယ်။ PK တွေကတော့ဇယတိတိမြို့နယ်ဆိုပြီးကျွန်တော်တို့အဲ့မှာဟိုကူးစက်မှုတွေဆယ်ဆယ်ကနန်းလောက်ရှိပါတယ်ခဲ့။အဲ့ဒါတွေကိုကျွန်တော်တို့ကြည့်လို့ဒီကနေ့ပြထားတယ်ဆိုတော့အဲ့ဒါကြီးရထားပါတယ်အဲ့ဒီ contact tracing လို့ history လို့ကြာတော့ကျွန်တော်တို့ကမလိုက်ပါဘူးခင်အဲ့မှာတော့ဟိုဘာပေါ့ဈေးဝင်နိုင်ကြတဲ့လူရောရှိပါတယ်အဲ့ဒီကနေပြီးတော့ပဲအဲ့ရဈေးဖွဲ့ဈေးကဖွဲ့တွေအားလုံးတောင်းရတဲ့အဖြစ်ပါတယ်ဟိုဘာပေါ့လူနာဟုတော့အမှန်တည်းတက်မလို့ဈေးကြီးဆိုတဲ့တစ်ထောင်ပေါ့အဲ့မှာလည်းအဲ့စစ်စေးကြီးမှပဲကူတာတချို့ကျွန်တော်တို့ဒီဟိုဘာပေါ့ TV တွေရက်သားတွေတော့မှတချို့တွေဆိုတော့အဲ့မှာလူစီရနေလက်ခံကူတာပြီးတာရှိပါတယ်ခင်လက်ရှိမှာကိုဗစ်ကူးစက်ခံနေရတဲ့တက်မတော်သားတွေနဲ့ဆက်ဆက်သူတွေကိုတက်မတော်ဆေးအဖွဲ့ကသာကူးသပေးမှာဖြစ်ပြီးအရက်သားနဲ့ထိတွေ့မှုရှိမှသာကျန်းမာရေးဝန်ကြီးဌာနဘက်ကကွန်တက်လိုက်ဆက်ဆေးပေးရတယ်လို့ဒေါက်တာမဲဝန္နာဆိုကပြောပါတယ်။နေပြည်တော်ကောင်စီရဲ့ဒီဇင်ဘာ23ရက်နေ့ထုတ်ပြန်ချက်အရကိုဗစ် -19 အတည်ပြုလူနာ652ဦး၊ဆေးရုံဆင်ခွင့်ရရှိသူ916ဦးနဲ့တည်ဆုံးသူ6ဦးတည်ရှိနေပါတယ်။ကျွန်တော်ကတော့အောင်မြတ်သူပါ။ရခိုင်မျိုးသားပါတီ ANP ရဲ့နိုင်ငံရေးမူဝါဒဦးဆောင်ကော်မတီဝင်ဦးထွန်းအောင်ကျော်ကဒေသခံအနိုင်ရပါတီကိုဝင်ကြီးချုပ်ခန့်အပ်ခြင်းအဖြစ်ရခိုင်ပြည်နယ်အတွင်းလူမှုရေးဘာသာရေးဖွံ့ဖြိုးတိုးတက်ရေးတွေနဲ့ဒေသရင်းမတည်ငြိမ်မှုတွေကိုအများဆုံးဖြေရှင်းပြောင်းလဲနိုင်လိမ့်မယ်လို့ယုံကြည်ကြောင်းသူကပြောပါရယ်။နောင်ရဲ့သတင်းပေးပို့မှုကိုတရှိကြရအောင်ပါရှင်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီအနေနဲ့နောက်အနာဂတ်မှာတိုင်းရင်းသားတွေရဲ့စံတော်ကိုအလေးထားဆောင်ရွက်မှာဖြစ်တယ်လို့အစိုးရဖွဲ့စည်းရေးမှာလေတိုင်းရင်းသားပါတီတွေကတင်ပြလာသူတွေကိုထည့်သွင်းစဉ်းစားသွားမှာဖြစ်တယ်လို့ NLD ပါတီထိပ်ပိုင်းခေါင်းဆောင်တွေကပြောထားပါတယ်။လက်နက်ကိုင်ပဋိပက္ခဖြစ်ပွားနေတဲ့ရခိုင်ပြည်နယ်မှာဝင်ကြီးချုပ်နေရာအတွက်ရခိုင်ပါတီတွေကတောင်းဆိုလာနိုင်ဖွယ်ရှိတယ်လို့လူမျိုးရဲ့ဘာသာရေးမတင်ငြိမ်မှုတွေနဲ့လက်နက်ကိုင်ပဋိပက္ခကိစ္စရပ်တွေကိုဒေသတွင်းပါတီတွေကသာပုံမကင်တွေဖြစ်ရှင်းနိုင်လိမ့်မှာဖြစ်တယ်လို့ပြောဆိုသူတွေလည်းရှိနေပါတယ်။ရခိုင်အမျိုးသားပါတီ ANP ရဲ့နိုင်ငံရေးမူဝါဒဥဆောင်ကော်မတီဝင်ဦးထွန်းအောင်ကျော်ကဒေသခံအနိုင်ရပါတီကိုဝင်ကြီးချုပ်ခန့်အပ်ခြင်းအပြင်ရခိုင်ပြည်နယ်အတွင်းလူမှုရေးဘာသာရေးဖွံ့ဖြိုးတိုးတက်ရေးတွေနဲ့ဒေသတွင်းမတင်ငြိမ်မှုတွေကိုအများဆုံးဖြေရှင်းပြောင်းလဲနိုင်လိမ့်မယ်လို့ယုံကြည်ကြောင်းပြောပါတယ်ကျွန်တော်တို့အနေနဲ့ဒီမှာဒေသခံဒီအနိုင်ရပါတီဒေသအနိုင်ရနိုင်ငံရေးပါတီကခန့်လိုက်ခြင်းအပြင်ရခိုင်ပြည်နယ်မှာဖြစ်ပေါ်လာတဲ့ဘယ် issue ကိုမဆိုဘယ်ကြက်ကတော့မဆိုသူကစွန့်နေတယ်ညရတယ်အများဆုံးဖြစ်နိုင်တယ်ဥပမာသဘောတူရကျွန်တော်တို့ကဖြစ်သွားတဲ့ဘင်္ဂလီအရေးကြီးဒီနေ့ကျွန်တော်တို့ဖြစ်နေတဲ့ခိုင်တက်တော့လဲဟိုမြန်မာတက်မတော်ကြီးရဲ့ဒီတိုက်ပွဲအရှင်ကြီးဒီပြီးပွားရေးလူမှုရေးမဖြစ်ဘူးမတူတဲ့ဘူးဒီရခိုင်တယောက်အနေနဲ့ရခိုင်ရဲ့အဆွေနှလုံးကားပဲခံစားချက်တူပဲအဲ့ဒါတော့အခြေခံတို့အချက်ကဒါပါပဲတိုင်းရင်းသားဒေသတွေဖွံ့ဖြိုးတိုးတက်ရေးအတွက်လိုအပ်မဲ့အခြေအနေတွေကိုအနိုင်ရဒေသခံတိုင်းရင်းသားပါတီတွေနဲ့တွဲဆုံညှိနှိုင်းပြီးလက်တွေ့ကြကြဖြစ်ချင်းနိုင်မဲ့အခြေအနေတရက်ကိုပြောင်းလဲဖို့လိုအပ်နေပြီဖြစ်ကြောင်းလည်းဦးထွန်းအောင်ကျော်ကပြောပါတယ်။ရခိုင်အမျိုးသားပါတီ ANP ဟာ
Pikiran netang singa tu deh juga gue ma. Tine luat do amnya su anai yasi kebe me. Netang cie fuzi bung a cikeng ude jau. Tine asoya fuzi ye meyake dulu. Tine wenji cokole ke an nai cie meci ke babu. Jemba bisi ke de. Netang nasi tine tu deh juga gue ma le. Rokai amyota badiga. Tine luat do konene ya amnya su anai yata bi. Rokai usau badi AFP ga. Tine luat do ma. Dudia amnya su anai yata bari. Rokai usau badi AFP ye. Dudia ogata lepi. Pyoye sokwen shi dule pite uchozo uga. Simmane Federal Democracy Senego toa lo yin. Nao tala me wenji cho ha. Dedaakan lutugo koza piu du. Dama moho. Jwe kaukan kozele laundwe ga tasin. Jwe she lai du pipo lo e de lo pyo bari. Dedaadwe nga lure ye atango koza piu le. Amyaya zuo koza piu le. Nyaya zuo zara. Dedaadwe ma ta kul taniya nai ne yu pyo ra mo wu. Nyaya zuo taniya nai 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 una mo wu. Nyaya zuo koza piu le. ได้กู้จากยูโมได้เมมโฮยินดามาตัวไว้ไม่เสร็จจนเราโกเซเลเรียกัดเต็มบ่เนาะยูเอ้าแข่งโกเซเลเรียกัดเต็มเต็มเหมาเด็ดอุดยาวบ่เนาะแต่จุดตัวเองก็ปีนี้โอชุบเนี่ยอนาคตปีต่อจากตัวตายยันต์ได้ไงเย่ปารีดูเนี่ยด้วยส่งหินนายบุอันนั้นปารีก็มาเกิดได้ตาจีวันจีโชว์ตอนนั้นเอาโมโย่ก็ยังปีนี้วันจีโชว์ตอนนั้นแข่งทวีเนี่ย ปีตุลลดโกเซเลอุ่นทงกันโนเซนโดต้องอุบะเฟโกเฟซิทาบาร์ดเอดีอฟเฟนเนตายันดาปารีเรอจ้ามาจากเงินด้วยส่งนายเฟชิบีปีนี้สุยาเฟซิเยเนวันจีโชว์เนียตัวตายันดาปารีโชกาโยแมนทาจาเดโลเลตียาบาร์ดขมยาจนนานาบ้า อาซาบัยจานเนียนปัวเวนียนเยตบอดูซาโจโชสุไลเดอปอมาเจนเนเตอาเมเนียสนาบยาดูทามามยาซาฮา ซาบานเนี่ยเนี่ยพ่อเป็นยังไงตัวบอลดูซาโจโชสุไลเดอพอมาเจนเนี่ยเดอเมเนียสนาบยาดูทามามยาตัวฮาวันนี้เจ้านิโก้ปาเชนียังโก้นกทับเปโบมิโรจิริเปมาเองานี่ก็สนาบยาเกจาวาร์เรสนาบยาดูนัดต้องเวกขังก์นิโก้เตสปาอาเมเนียมานิโก้อลูมิชิโซบิจุยจ่อเฮกเกจาวาร์เรสนาบยาดูริกาสุยายงก์เวนทับบิอธิเกยุนในนี้เฮริโกเลสนาบยาเวมาปูบามุดาวสุเกบาร์เรวันนี้เจ้านิโก้ปาเชนียังฮาเรชัยจาวินเซซ์เปโบเนี่ยบิเกเรลารุงก์เนี่ยเนี่
ကျွန်တော်တို့ကလည်းတိမ့်ပိုက်နိုင်ခဲ့တဲ့အပြင်စာချုပ်ရအာမေးနီးယားစီကနေဒေတာတုံးကိုလည်းထပ်မံရရှိမှာဖြစ်ပါတယ်။အဲ့ဒီဆုံးဖြတ်ချက်တွေကြောင့်အာမေးနီးယားမှာဝင်ကြီးချုပ်ကိုနှုတ်ထွက်ပေးဖို့နေစဉ်နှိပါဆန္ဒပြမှုတွေဖြစ်ပွားခဲ့ပြီးပြီးခဲ့တဲ့သတင်းပတ်တွေအတွင်းအရှိအဟုန်ပိုပြင်းလာခဲ့ပါတယ်။အတိုက်ခံဖွဲ့တွေကနိုင်ငံဝန်ဆန္ဒပြမှုဆော့ဩကေပြည်နယ်အင
ကိုကူစားမပြုတော့ပါဘူးသူတို့ရဲ့ဆုံးဖြတ်ချက်တွေဟာတရားမဝင်တဲ့အတွက်နှုတ်ထွက်ရပါမယ်လို့ဆိုပါတယ်တေယူပုတ်ဆောင်ရေးရှီရီဝန်တက္ကသိုလ်ကုံသွေးတမကန်နဲ့စီးပွားရေးလုပ်ငန်းဌာနချုပ်ကံကဝန်ထမ်းတွေလည်းဆန္ဒပြပွဲမှာပူးပေါင်းကြေကြပါတယ် ဒီဇင်ဘာ23ရက်နေ့မှာစားတောက်ဆိုင်လက်ဖက်ရည်ဆိုင်တွေကိုပြန်လည်ဖွင့်လှစ်ခွင့်ပြုလိုက်တယ်လို့မန္တလေးတိုင်းအစိုးရဖွဲ့ကသတင်းထုတ်ပြန်ထားပါတယ်။လက်တွေ့မှာတော့ဆိုင်တွေအနေနဲ့ပေးသွင်းဖို့ကြံနေတဲ့အခွန်ငွေတွေကိုပေးသွင်းပြီးမှသာပြန်လည်ဖွင့်လှစ်ခွင့်ပြုမယ်လို့ဆိုတဲ့အတွက်ဆိုင်ဖွင့်လှစ်ထားသူတွေအစဉ်မပြေဖြစ်ပေါ်နေကြောင်းသိရပါတယ်။ထက်မြက်ရဲ့သတင
သတင်းထုတ်ပြန်ထားပေမဲ့လက်တွေ့မှာတော့ဆိုင်းတွင်အနေနဲ့ပေးသွင်းမှုကြံနေတဲ့အခွန်ငွေတွေကိုပေးသွင်းပြီးမှသာပြန်လည်ဖွင့်လှစ်ခွင့်ပြုမယ်လို့ဆိုတဲ့အတွက်ဆိုင်ဖွင့်လှစ်ထားသူတွေအဆင်မပြေဖြစ်ပေါ်နေကြောင်းသိရပါတယ်။ဆိုင်တိုင်းစားခွင့်ပြုဖို့အတွက်တတ်မှတ်ထားတဲ့စည်းကမ်းချက်တွေထဲမှာမပါပေမဲ့အခွန်ငွေပေးဆောင်ပြီးမှဆိုင်တွေကိုပြန်လည်ဖွင့်လှစ်ခွင့်ပြုပေးမယ်လို့လာစစ်ဆေးတဲ့လူတွေကဆိုတဲ့အတွက်ငွေကြေးပိုင်းဆိုင်ရာအခက်အခဲတွေဖြစ်ပေါ်နေတယ်လို့ရွှေလီထုံးမိုးကုတ်စားတောက်ဆိုင်ပိုင်ရှင်ဦးကျော်သူရကပြောပါတယ်။ဘာဖြစ်သူထဲမှာမပါတယ်ပေါ့နော်။ဟိုအခွန်ခါတွေလုပ်ငန်းလိုက်စင်းနဲ့တက်တန်းတိုးဖို့ဟိုတပီကျွန်တော်စီမှာရင်းမြုပ်လိုက်စင်းနဲ့တက်တန်းတိုးဖို့ဒါမျိုးတွေပါလာတာပေါ့နော်။ဆက်ရှင်အားလုံးကဟိုဆိုင်ပြန်ဖွင့်ဖို့တော့မှပွင့်လေပြန်ခုလိုအချိန်နေကာလမျိုးမှာအခက်အခဲများကြီးရုန်းကန်ပြီးတော့လုံးမနေရတော့ပါ။တကွာတော့မှအခက်အခဲကိုအခက်အခဲကိုများဆိုရပါနားလေပြီးကူညီမလဲပါဖြည်းဖြည်းမင်းလဲဆိုမျောလိုက်နေတဲ့အချိန်မှာအဲ့ဒါလုံးမဟုတ်ဖယ်နဲ့ခုတော့
ဟိုဒါလည်းလောက်ပြီးတော့မှဒါလည်းလောက်ဝေးသေးသူ့မှာအခွင့်လေးလက်ဆောင်မှာဒါလည်းလောက်ပြီးမှကျွန်တော်တို့ခွင့်ပြုမယ်ဆိုတော့မျိုးကြတော့ကျွန်တော်မျိုးလေးထားနေတာတခြားကြီးဖြစ်သွားတာပါနော်ဒုတိယကိုဗစ်လိုင်းအတွင်းပြန်လဲဖွင့်လှစ်ခွင့်ပြုရမှာတတ်မှတ်ထားတဲ့စည်းကမ်းချက်တွေကိုလိုင်းနာဆောင်ရွက်ထားပေမဲ့အခုကအခွန်အတွက်ပြန်ဖွင့်ခိုင်းတဲ့သဘောဖြစ်နေတယ်လို့အင်ပါရာစားတောက်ဆို
ก็คงรู้จุดนู้นเปลี่ยนคนไข้เนี่ยปงจะมีรู้อีพี่หนุ่ยเปล่าแต่ไม่เย่ก็ช่วยยาเยอะแท้ก็รู้จีเรียเปลี่ยนยี่กูเลยช่วยยาเยอะปงยี่เดียจ้าจ้าว่าอะไรขมิ้นถ้ามาพิจารณาเกี่ยวกับว่าเนี่ยถ้าการรู้จีเรียถ้าเรื่องอามาทำยุพินิดาสุราโอ้ที่มาอะไรขมิ้น อารมณ์สุดาถ้าบาปีรู้ตั้งปีถ้าจุนรู้ปีดูเดินทางเลยสุยาเย็ดติดขาคงติดขาไม่เดินจ้าว่าอะไรขมิ้นเจ้ามาอีวันจีทันนักก็ทุบยันทางเลยเทมาคงเว็บเบสออกมาพยายามเมื่อสุรามีมาบาร์เรดเว่ไซน์รีโก้พูดเลยปีมาไซน์รีสิกาคงเวรีโก้ก็คือในปงจามีลูกสาวที่เจเนลูเมื่อมาในงานสาวสาวใส่ลงเงินเชื่อมยาดินมาลีส่งอุกตาอุริจันโจกับเยาวาเร่ยังไม่ไปไหนเลยเจ้ามาถ้าอีสามาจะดูรู้นายนายกูว่าเนี่ยกูต้องสาบยาไม่ใช่ไม่ใช่สิละ ทุกคนยังจะมีซาดานี่อะไรเว้ยนั่นคือจุดมุ่งเต็มที่เราจุดมุ่งเต็มที่เราเนี่ยนี่ทำให้มาเท่าอ่ามาพิมพ์ในสังมาทำบีบให้มาสุราไม่ได้มาพิสิทธิ์อย่างนั้นไอ้เจ้าสังเช่นนี้แบบกูเลยตัวนั้นกูจะสาเลยยังงั้นเราสุยาแบบกูเลยตัวนั้นอ่ะแต่ว่าเบาเลยตัวนั้นหนาเลยเลยยังงั้นเราสุราเลยดีคนก้าวหนึ่งมาเยอะดีกว่าเลยเบลล์ยามเอสุราเลยตัวนั้นเบาเบาไปเลยไอ้เจ้าพิจารณาเนาะอันนี้จะใครนั้นทุกคนที่รู้เนี่ยอันนี้ เสียเสียบีนะเพื่อนเบบีเจเน่เพื่อนเบบีเรามาจันโอ้ยเล็บบ้านไหนจันโอ้ยมือเล็บบ้านไหนจันโอ้ยคนขายมาสั่งมาดิสั่งขายมาเลยจันโอ้ยเราจันโอ้ยเบียบเบียบเลยยามมาลีส่งด้วยมาซาดาวใส่มาลีรังเราชิบีเลชิมาแต่เยกูใส่เสื้อแดงแล้วกูเว่เปลี่ยนเลยเพื่อนเลยคนเบบีเบกูเสียเสียบีนี่เดือดรุ่ยยาวาเร่เสียเสียบีนี่เดือดใส่ยืดด้วยกันลูนี่เดือดด้วยแต่เยกูใส่ยืดด้วยมีมีเสียเสียบีแต่เมื่อทาร์เรสิกาเจเน่ยี่เปลี่ยนเลยเพื
เตรียมอุปกรณ์ยาเสียชีวิตตัวโบใส่ไปเพื่อทาร์เรลูอิงานิยามาวันที่เจ้าประโยชน์เช่าชะกับเยาวาเรียฟีอาตเจงโกกาเดนซ์ทาร์วาเรชันในส่วนของขบวนการนำแรงงานถึงเข้าประเทศนั้นจะต้องถูกใช้ในงานนี้กูเตรียมมาเว้นชีพยังวิญญาตุรีขอตัวลาตุรีกูเตรียมอุปกรณ์ยาเสียชีวิตตัวโบใส่ไปเพื่อทาร์เรลูอิงานิยามาวันที่เจ้าประโยชน์เช่าชะกับเยาวาเร ที่เราดูดีก็ต้องยอมมือมีชีวิตยาสวยสุดตัวมาพิจารณาในงานของยุคต่างๆเปลี่ยนมาประโยชน์กับยุคสุขีรับผิดไปอันนั้นวันนี้เนี่ยเจ็บเจ็บในรถทางนี้ชาวบุษงานนี่เด็กใช่ไหมไทยในแง่ตัวมาเป็นเลสซาซีที่สิ่งนี้ปีกุศลผิดว่าลูกอิงานี่มาลูบ้าตัดทางจอดทำไมเนี่ยกรุณาบาร์สกุศลผิดว่าเก็บไปเป็นเงาอันนี้มีเนี่ยลิซเล่าตัวยาเลยสามุสักของปีนี้ก็มหาชัยเสียมาแต่ชาวสักคนนี้เอ๋ยว่าส่วนยังชาตุเตอร์บาร์สกุศลแข็งยาระก็สับปี ในงานนี้มาดูดีอะไรใจออกมาก็สวยปูเป็นเลยสีลาเกล้าบ้าในงานนี้มันเป็นที่สันต์เสียสมุทรชาวทองตียังอาจจะชาวอุมากุศลตัวบางตัดทองชาวเสตตุอุ้งทวีสีลาจ้าอันนี้กุศลตัวลีรองตัวยาเบสีเดในงานมามีมาเรกุศลมุทรเย็บเพียแค่บาร์เรอคุอัตติกุศลตัวอันยาสุฮาเลยผสมพันธุ์ลีรีมาอาจจะมาอภิเษกกันนี้จ้าตุรีเน่ดอลลาร์เปลี่ยนยาตัวหุ่นวิญญาณนี้เดทั้งเป็นเลยตาลงงานมาลูกกันนี้เดยามาลูกตมารีอันยาสุเวพี่บาร์เร ท่านนั่งเอ็ดเวนเดียมาเวนอารมณ์ตมารีก็ขอตัวลาตุรีก็ตั้งยามมือมิชิเดียอุบลียาเสียอยู่ตัวเมลุท่านวันนี้จะไปเช่าจากสิบแปดพี่ยศสุบารีสามุสากอมาน่าสงสัยเด็กคุกุสามุฮาเดียมาเวนช่วยพี่ยศอยู่ตุรีเจ้าเมพี่ปีตุรุริยานั่งเอ็ดเวนบุษย์ตัวการีก็สังเจริญลาเบพี่เดลุตุกับพี่บารีกรณีวันนี้อะไรมีมาอารมณ์ตมารีก็เจ้าอย่างสุดที่นี้ปีสิบปีสิมุขันดานียาบีลุช่วยพี่ยศอารมณ์ตมามีอักขุนยี่กงยักษ์กับพี่บารี Nizzima TV, I'm going to talk to you about COVID-19 pandemic.